မန်ယူသင်းတွေစိတ်အားတက်ကြစွာရှေ့စွန်းပြကစားနိုင်ဖို့အတွက်ကိုရိုင်းကျိုးပန်းမှရမယ်လို့မန်ယူသင်းယာယီနီးပြဆိုချာကလူကာကူနဲ့လက်ဆက်ဆန်းချက်ကိုသတိပေးခဲ့ပါတယ်။ဆိုချာကကိုင်းနေကသူတို့ရဲ့စွမ်းဆောင်ရည်အတွက်ကျွန်တော်ဘာမှလုပ်ပေးလို့မရပါဘူး။ကျွန်တော်ကစိတ်အားတက်ကြစွာကစားနိုင်အောင်နီလန်းတချို့ပဲပေးနိုင်ပါတယ်။ရှေ့စွန်းပြနိုင်အောင်တော့ကိုရိုင်းကျိုးစားမှရပါမယ်လို့ပြောခဲ့ပါတယ်။လက်ဆက်ဆန်းချက်ကတကောက်ကျော်တန်ရာပြဿနာကြောင့်ပြီးခဲ့တဲ့နိုဝင်ဘာလကလေးကအနားယူနေရပြီးလူကာကူကလည်းယာယီနီးပြဆိုချာရဲ့အဖွင့်ပွဲနှစ်ပွဲကိုလွဲချော်ထားသူဖြစ်ပါတယ်။မယူသင်းကဆိုချာရဲ့အဖွင့်ပွဲနှစ်ပွဲမှာကာရစ်ကို5ဂိုးတကိုဟတာဘီကို3ဂိုးတကိုရလက်တွေနဲ့ဂိုးပြတ်အနိုင်ရထားပါတယ်။ဆိုချာရဲ့တတိယမြောက်ပွဲစဉ်ဖြစ်မယူသင်းကဒီဇင်ဘာလ30ရက်မြန်မာစံတော်ချိန်ည7:00နာရီမှာဘုံမောက်သင်းနဲ့အင်ကွင်းပွဲစဉ်ကစားရမှာဖြစ်ပါတယ်။